မြန်မာနိုင်ငံသူနိုင်ငံသားပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းပါစေကြောင်း PTV ဖွဲ့ကများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်အခုချိန်မှာစပြီးကြားရတဲ့မျိုးအင်အားစုတွေဤသို့ကော်ပေအတွက်ဗီဒီယိုဖတ်တာတောင်းတာဤလူတွေရဲ့အခြေအနေကိုမြမလာတော့တိုက်ပွဲတွေတွေကိုဆွစီတင်ဆက်ပေးသွားရမှာဖြစ်ပါတယ်ကျွန်တော်ຫນွေဦးလင်းပါပထမဆုံးအနေနဲ့ကလေးမျိုးစစ်လက်နဲ့ဖြစ်စည်းတရင်တိုက်ခိုက်ခံရတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ် ကလေးမျိုးရှိစစ်ကောင်စီလက်အောက်ကအမှတ်644စစ်လက်နက်ပြစီတဲ့ရင်ကိုပြည်သူများ၏ BDF ဇိုလန်းနဲ့ CDM စင်ရင် CDF KKGT တိုင်းရင်နဲ့ပူးပေါင်းအဖွဲ့မှာညနေ6:30အချိန်တွင်တိုက်ခတ်ခဲ့ကြောင်း BDF ဇိုလန်းကထုတ်ပြန်ထားပါတယ်။ဒီဖြစ်စဉ်မှာရန်တူလန်းတို့ချိုပေါကွဲပြစီမှုများရှိခဲ့ပြီးစစ်ကောင်စီတိဆုံမှုများလည်းရှိတယ်လို့ BDF ဇိုလန်းကထုတ်ပြန်ထားတာပါ။ ပြည်သူ့ကကွေတက်ဖွဲ့ဝင်များထိခိုက်မှုရှိပဲပြန်လဲစုခွာနိုင်ခဲ့တယ်လို့လဲသိရပါဗျ။ကလေးမျိုးတောင်ပိုင်းမှာလဲကြောက်ပြုတ်ရော်ကို PDF ပူပေါင်းတက်ဖွဲ့တွေဝင်တိုက်ခဲ့ပြီးဆေးရဲတင်းမာမှုတွေရှိနေပါဗျ။ဆလဘီတင်ဆက်မှာကတော့တထုံမြို့နယ်စစ်ကောင်းစီတက်တဲ့ KNL တထုံပြည်သူ့ကြောက်ကြားတက်ဖွဲ့ကြားတိုက်ပွဲဖြစ်ပွားပြီး စစ်ကောင်စီတပ်သားများအဦးသေးဆုံးလေးဦးထံမှနေဒဏ်ရန်ရတဲ့တွေမှာမွန်ပြည်နယ်တထုံမြို့နယ်ထုံးဘူကြီးနယ်ထုံးဘူလီခြေရွာကြား KNL တပ်မဟာတဲတိုင်င်းနှစ်တပ်ဖွဲ့တထုံပီပောကာရီလာစ်တထုံပြည်သူပျောက်ကြားများပူးပေါင်းတပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီကြားယနေ့နိုဝင်ဘာလ20ရက်နေ့ကနေဆက်တိုက်7နှစ်ခန့်တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီဘက်မှအဦးသေးဆုံးကလေးဦးထံမှနေဒဏ်ရန်ရရှိကြသောတထုံပြည်သူပျောက်ကြားများ TPG ကသတင်းထုတ်ပြန်ပါရတယ်။တချို့ရင်လမ်းရောက်သည့်စစ်ကောင်စီတပ်ဖွဲ့နှင့်တိုက်ပွဲဖြစ်ပွားခြင်းဖြစ်ကြောင်း KNL သထုံဒီသားကံကွယ်တပ်ဖွဲ့များဘက်မှထိ kait မှုရှိပဲဆုတ်ခွာလာနိုင်ကြောင်း TPG ထမှသတင်းရရှိပါရတယ်။ဆလပီ၊ဂန့်ကောတွင်ဗိုလ်တူးပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်၁၂ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပါပါ မကွေးတိုင်းကံကောမှာဘူတအူပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်72ဦးတေဆုံးကြောင်း YDF ကတင်ထုတ်ပြပါမာတယ်။နိုဝင်ဘာ22ရက်နေ့နေလေတနားရီဝင်းကျင်ခံတွင်ကံကောမြို့နယ်မင်းရွာရဲစခန်းမှာကံကောမြို့သူထွက်ခွာလာတော့စစ်ကား5စီးကို YDF ကံကောနဲ့ပူးပေါင်းအဖွဲ့ကခောက်ခူရွာအနီးတွင်မိုင်းဆက်နှလုံးဖြင့်တိုက်ခတ်ရာစစ်ကားဒုတိယတစ်စီးနဲ့တတိယတစ်စီးမိုင်းထိမှန်ပျက်စီးခဲ့ကြောင်း တိရှိရပါれ။ဗိုလ်အစစ်ရှိသူတို့ပါဝင်စစ်သား၃၁ဦးတိဆုံခဲ့ရပြီး၂၀ကျော်ပြင်းထန်တဲ့ရရှိသွားကြောင်းသိရှိရပါれ။ထိုးတိုက်ပွဲမှာကပ္ပဆတ်ထုတ် MG 400ကျော်စစ်ယူနီဖောင်း၂စုံကြိပေါက်၂ခုဘေးအိတ်၂စုံအပူချိန်တိုင်းဆက်တကုတိချက်တစ်ထည်ဖနက်ဒီယန်ဒက်ပုံများကိုတင်ဆီရမိခဲ့ကြောင်း YDF ကသတင်းအတီဗျူထုတ်ပြန်ပါပါれ။ ဆလ비 MDDA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားမှုစစ်ကောင်စီဘက်မှ20ဇော်တေဆုံ MDDA ဘက်မှတအူးချဆုံပြီးသုံးဦးဒဏ်ရာရတဲ့တဲ့င်းကိုတင်ဆက်ပါပါ။ရှမ်းပြည်နယ်မြောက်ပိုင်းမုံကိုးဒေသတွင်နိုဝင်ဘာလ21ရက်နေ့တိုက်ပွဲများတွင်စစ်ကောင်စီဘက်မှ20ဇော်တေဆုံပြီး MDDA ကိုးကံဘက်မှတအူးချဆုံကြောင်း MDDAi ပြန်ကြားရေးသက်ခိုခန့်ကတည်င်းဖော်ပြပါပါတယ်။ ဂျမနီတည်းရဲ့အတွင်စစ်ကောင်စီနဲ့ကိုခန့် MNDA တို့တီမုံကိုခရိုင်ဤပန်ရင်လပပန်ဆာတောင်ကုန်းရှပန်ဆာချင်ချိုင်ထန်တောင်ကုန်းနဲ့ဖောင်ဆိုင်တတာစတဲ့နေရာများတွင်တိုက်ပွဲများဖြစ်ပွားခဲ့ကြကြောင်းသိရှိရပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညညီညွတ်ရေးအစိုးရပြည်ထိုင်အင်းနဲ့လူမှုမှုကြီးကြရေးဝန်ကြီးဌာနက ရောမဘာလာ20နှစ်ရည်ရွှဲနေရထုတ်ပြန်တဲ့ပြည်သူခုခံတော်လှန်စစ်သတင်းအချက်အလက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်ဆဲုပ်စုပြီးသူလူလူပေါ့အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုမျိုးကိုပြည်သူလူထုတစ်ရလုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုယ်မိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူခုခံစစ် people defenses war ကိုစင်နွယ်လျက်ရှိပါတယ်။သတင်းအချက်အလက်များရ21ရက်7လ 2021ရဲ့နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်23ဦးတိစုံပြီးထိခိုက်ဒဏ်ရာရရှိသူ16ဦးထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်စစ်အာဏာရှင်စနစ်မြန်မာပြည်ပေါ်မှာအပြီးတိုင်ချုပ်ငြိရေးဖက်ဒရယ်ဒီမိုကရေစီတိဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲများကပြည်နယ်နဲ့တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်မြေပြင်မှာယခုတွေ့ရတဲ့သတင်းအချက်အလက်များထက်ပို၍ဖြစ်ပွားနိုင်ပါ रे ခမရ